ဒီမိုကရေစီဆိုရလက်ထက်မှာငါးနှစ်ကြီးတောင်ကောင်းထဲမှာဖွင့်နိုင်ခဲ့တဲ့ကိစ္စကိုလက်ရှိပြည်ရွေးကောက်တင်မြောက်လိုက်တဲ့ဒီမိုကရေစီဆိုရလက်ထက်မှာရပောင်းတရားမတူမပြည့်ခင်အချိန်တွင်မှာလှုပ်ဆောင်သွားတဲ့ကိစ္စပေါ်ဒါပါဘူးပြောမလဲဆိုရင်ရှေးလျှောက်ကျွန်တော်တို့နိုင်ငံဒီမိုကရေစီလမ်းကြောင်းပေါ်သွားဖို့ရွေးရမြားဖြစ်လာရဲဆိုတဲ့ဘောပြပါရယ် Amnesty.